တမရော်ကာကွယ်ရေးဦးစီးချုပ်ရဲ့ယူကော့ဝဲကိစ္စပြောကြားချက်ဟာဖွဲ့စည်းပုံအခြေခံဥပဒေနိုင်ငံဝန်ထမ်းဥပဒေတွေနဲ့မကိုက်ညီဘူးလို့တမရာယုံကဒီကနေ့ပြောကြားလိုက်ပါတယ်။နေပြည်တော်ကတမရာအင်တော်မှာဒီကနေ့ညနေပိုင်းကကျင်းပတဲ့အထူးသတင်းစာရှင်းလင်းပွဲမှာတမရာယုံပြောရေးဆိုခွင့်ရှိသူတမရာနောက်ဆုံးထုတ်ပြန်ချက်ပါနိုင်ငံရေးပါတီနဲ့လူပုဂ္ဂိုလ်ချို့ရဲ့တိကျရေးရာတေချာမှုမရှိတဲ့ပြောကြားချက်များကိုအခြေခံထားပါတယ်။လွတ်လပ်ပြီးတရားမျှတတဲ့ယူကော့ဝဲဖြစ်မြောက်ရေးကိုအထောက်အကူမဖြစ်စေပဲစိုးရင်စိတ်တွေမတည်ငြိမ်မှုတွေဖြစ်စေရေးကိုအားပေးရာရောက်ပါတယ်။တမတော်ရဲ့ထုတ်ပြန်ချက်တမတော်ကာကွယ်ရေးဦးစီးချုပ်နဲ့ပေါ်ပြူလာမဂ္ဂဇင်းတို့တွဲဆုံမေးမြန်းခန်းမှာပြောကြားချက်တွေကဖွဲ့စည်းပုံအခြေခံဥပဒေနိုင်ငံဥပဒေများရဲ့အနှစ်သာရနဲ့ကိုက်ညီမှုမရှိပါဘူး။2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်26ပုံမှန်ခွဲကကြီးမှာနိုင်ငံဝန်ထမ်းတွေဟာပါတီနိုင်ငံရေးကင်းရှင်းရမယ်လို့ပြတ်ထန်းထားတယ်လို့လည်းဆက်လက်ပြောကြပါရစေ။တမတော်ကပြီးခဲ့တဲ့နိုဝင်ဘာလ2ရက်ကလာမယ့်ယူကော့ဘွယ်နဲ့ပတ်သက်ပြီးအချက်9ချက်ထုတ်ပြန်ခဲ့ပါရစေ။အဲ့ဒီထုတ်ပြန်ချက်မှာလာမယ့်ယူကော့ဘွယ်ဟာအရင်တုန်းကမဖြစ်ပေါ်ခဲ့တဲ့ချုပ်ရင်းအာဏာချက်တွေဖြစ်ပေါ်နေကြောင်းအဲ့ဒီအာဏာချက်နဲ့ဖြစ်စဉ်တွေဟာယူကော့ဘွယ်ပုံရိပ်ကိုကြီးမားစွာထိခိုက်စေနိုင်တယ်လို့ဖော်ပြထားပါရစေ။ယူကော့ဘွယ်လွတ်လပ်ပြီးတမတ်ကြဖို့ယူကော့ဘွယ်ကော်မရှင်ရဲ့တာဝန်ဖြစ်တဲ့အပြင်အပြန်အလှန်အားဖြင့်ပြောင်းသူအစိုးရအဖွဲ့မှလည်းတာဝန်ရှိတယ်လို့လည်းပါရှိပါရယ်ပေါ်ပူလာနျူးစ်နဲ့တွေ့ဆုံမေးမြန်းခန်းမှာတော့တမတော်ကယူကော့ဝဲကော်မရှင်ကိုသတိပေးတဲ့အကြောင်းအရာကဥပဒေအကြောင်းအရာညညွတ်သလားဆိုတာကိုတမတော်ကနိုင်ငံတော်နဲ့ဖွဲ့စည်းပုံကိုစောင့်ရှောက်ရမယ်လို့ပြဋ္ဌာန်းထားလို့ညညွတ်တယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကဖြေကြားထားပါရယ်တမတော်ရုပ်ပြောရေးဆိုခွင့်ရှိသူဦးစောထေကတော့ကျွတ်တင်မဲအငင်းပွားမှုတွေဟာယူကော့ဝဲတိုင်းဖြစ်နေကြဖြစ်ကြောင်းနဲ့ကျွတ်တင်မဲစာအိမ်နဲ့မဲဘုံအယူသွေးကိစ္စပြန်စီစစ်နေတယ်လို့လည်းဆိုပါရယ်တဆိုင်ရနိုင်ငံရေးပါတီတွေအနေနဲ့လည်းတနက်ရှင်းရှင်းတရားနီလန်ကြကြဥပဒေနဲ့အညီတိုက်ခတ်ရှိရှိကြိုးပမ်းကြဖို့လည်းတိုက်တွန်းခဲ့ပါသေးတယ်။လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ဝဲဖြစ်အောင်စ조사နေပေမဲ့တရားမျှတမှုမရှိအောင်ကြိုတင်ပြီးပုံဖော်နေတာကိုတွေ့ရတယ်လို့လည်းဦးစောထေကဆိုပါရတယ်။ဒီကနေ့ဦးစောထေရဲ့အထူးသတင်းစာရှင်းလင်းပွဲဟာဒီကြုံဦးဆောင်တဲ့အစိုးရတပ်တန်း၄နှစ်ခွဲအတွင်းတမတော်နဲ့ပတ်သက်ပြီးပထမဆုံးအကြိမ်တရားဝင်ရှင်းလင်းတာလည်းဖြစ်ပါရတယ်။